speed. Thank you, Sia Andy and MNTV. Stay home, fitness, challenge! Hello, Wong. Lava, how's your day 7? I believe you're doing great. Be there and victory is yours. အားလုံးမင်္ဂလာပါဗျာ MNTV ရုပ်သံလမ်းနေတာထုတ်လင်းပြသနေတဲ့ Stay on Fitness Challenge Season 2ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာဆိုလို့ရှိရင်တော့ကျွန်တော်ရဲ့ training က9ရက်မြောက်ဖြစ်ပါပြီဒီနေ့မှာဆိုလို့ရှိရင်ကျွန်တော်ရဲ့ training မှာ cardio interval လို့ခေါ်တဲ့ interval training တစ်ခုကိုကျွန်တော် train ပေးသွားမှာဖြစ်ပါတယ်အရင်တစ်ပတ်ကတော့ကျွန်တော်လုပ်ပြီးသွားတဲ့အတိုင်းပဲ interval training မှာဆိုလို့ရှိရင်နည်းနည်း tempo နေတာပါတယ်ပြီးတော့မှကျွန်တော် intensity နည်းနည်းပိုမြင့်တာပါတယ် interval training မှာ interval training လုပ်တယ်ဆိုလို့ရှိရင်ကျွန်တော်ခန္ဓာကိုယ်ရဲ့အဆုတ်နဲ့လုံးရဲ့ခန္ဓာရှိမှုကိုပိုပြီးတိုးတက်စေပါတယ်ဒီနေ့မှာဆိုလို့ရှိရင်ကျွန်တော်နဲ့အတူတူလိုက်ပါကစားကြမယ် Zoom ဝင်ကြီးကမောင်းနေအားလုံး ready ဖြစ်ပြီးလို့ထင်ပါတယ်ဗျအားလုံးမင်္ဂလာပါဗျဟုတ်ကဲ့ပါဒါဆိုလို့ရှိရင်ကျွန်တော်နဲ့အတူဒီနေ့မှာလိုက်ပါကစားပေးမယ်ကျွန်တော် team member တွေမိတ်ဆက်ပေးချင်ပါတယ်ပထမဆုံးတစ်ယောက်ကတော့သီရီလို့ခေါ်ပါတယ်ခင်ဗျသီရီမင်္ဂလာပါဟုတ်ကဲ့ပါဒုတိယတစ်ယောက်ကတော့ Sam လို့ခေါ်ပါတယ်ဗျ Sam ready လား Okay Sam ready ဖြစ်နေပြီဆိုတော့နောက်တစ်ယောက်ကတော့ချမ်းမြေအောင်လို့ခေါ်ပါတယ်ချမ်းမြေအောင်မင်္ဂလာပါOkay နောက်ဆုံးတစ်ယောက်ကတော့ကျွန်တော်နဲ့အတူတူ basic step တွေပုံမှန်ပြသပေးနေတဲ့မေသွဲဦးပဲဖြစ်ပါတယ်မေသွဲမင်္ဂလာပါOkay ပါဒါဆိုရှင်ကျွန်တော် team member အားလုံး ready ဖြစ်ပြီဆိုလို့ရှိရင် TV fan တွေချူနေကြတဲ့ပြည်သူအားလုံး ready ဖြစ်ပြီလို့ထင်ပါတယ်ဒီနေ့မှာဆိုလို့ရှိရင်အဓိကသတိထားမှာက cardiovascular exercise ဖြစ်တဲ့တရားမို့အဆုတ်နဲ့လုံးကိုပိုပြီးတန်မာလာအောင်လုပ်ပေးမယ်ကိုယ့်ရဲ့ legal လေ့ကျင့်ခန်းလုပ်နေတဲ့အချိန်မှာအဆုတ်ကအသက်ရှူရတာတိတ်ပြီးမဝလာတော့ဘူးပြီးတော့မှကျွန်တော်တို့နှလုံးခုန်လုံးကပုံမှန်ဖြစ်လာတော့ဘူးရုပ်တဲ့ခေါင်းမူလာတာမျိုးဖြစ်တယ်ဆိုလို့ရှိရင်တော့လေ့ကျင့်ခန်းလုပ်တာကိုရက်ထားပေးဖို့ပြောပြချင်ပါတယ်ဒါဆိုလို့ရှိရင်အားလုံးပဲကျွန်တော်တို့တွေးဖို့လေ့ကျင့်ခန်းလုပ်ပါမယ်ပြီးတော့လို့ရှိရင် cardio segment မှာလာပါမယ်ပြီးတော့လို့ရှိရင် commercial break ပြီးတော့နဲ့ cardio segment 2နဲ့3ပြီးတော့လို့ရှိရင်နောက်ဆုံးတစ်ပိုင်းမှာတော့နည်းနည်းလေးပို့ပြီးကြံ့ကြင်ပါတယ်ဗျအားလုံး ready ဖြစ်ပြီဆိုလို့ရှိရင်ကျွန်တော်တို့ warm up ကိုစလိုက်ချင်ပါတယ် music please okay march up အသက်ကိုပုံမှန်ရှုပေးပါခொနည်းအောင်နေဆိုတော့အရင်ကြီးမကြမ်းနေဘူးနော်ကျွန်တော်နဲ့တူလက်ပါကစားနေတဲ့လူတွေမှာကိုဗစ်ရောဂါဖြစ်ဘူးလေဆိုလို့ရှိရင် comment လေးမှာဖန်ခဲ့ပေးပါလား up up 3 okay open your leg ယူကောင်းတွေကိုမြင်ထားမယ်ရင်ဘက်ကိုဖွင့်ထားပေးပါဖုန်းတွေကိုအောက်ချပေးပါနှာခေါင်းလေးပြန်ချုပ်ပြမယ်ပါးစပ်ကနေမဟုတ်ဘူးပါပဲကြာဒါဆိုရင် 4 by 4 come on 4 3 2 open it one more time 4 3 2 out 2 by 2 1 open in out ကျွန်တော်မယူပြတော့ရလားကိုကြည့်မယ်နော် How to color That's so yeah one by one in open in out in out in out very good sumo aji ko mama rin ene pyong yo riba sumo 3 Okay, stay here. Shout it go. But come down and let put your land have it. Let you look at me. One more look, I got this and look at come up. But 10 minutes on me. I say, man, come up, yeah. Get down. Again. 4. Basta. ဒီတစ်ပတ်တောက်ချမ်းတွေကကျွန်တော်ရဲ့ power circuit training ကဘယ်လိုခံစားရလဲနည်းနည်းကျန်းသွားလား Okay go on 3 Okay a little shoulder up and bigger now come on 4 3 2 Okay, chop ကြည့်ပဲလုပ်မယ်ဒီထားမှာကကိုယ့်ရဲ့ဒူကောင်းတွေကဘယ်လိုမကြောက်သွားဘူး Okay, down and knee. Let me see. Down, up. Squeeze the nice. Come on.
You can warm up season 1 တဲ့ဆိုင်တွေ့တယ်မလား 4 hamstring curl down curl it again 4 3 2 up your knee again down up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  4 to the back အတက်ကိုမှရှုထားမယ် 5 နည်းနည်းလေးမြင်မြင်လို့ကြည့်နေရလား up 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 ဒါကတော့ knee pull လို့ခေါ်တယ်လက်တွေကိုအောက်ကိုဆွဲချမယ် 4 3 2 hamstring curl push your hands to the back ခဏမို့သင်မောက်တီအောင်လုပ်ပါမယ် 4 3 2 march it out ဝေးပူလာပြီလား come on 4 3 2 get down 5 and stay here up your heel always be all looking in sit down in my neck and up it sit down in nearly warm up low 5 6 another 8 8 7 6 5 4 3 2 stay here come on now you squat my warm up low araကျွန်တော် training ပါလေတွေ့ရတယ်မလားလက်က woman ရှိပေးပါ 4 3 2 and up nicely တောက်တင်းတင်းနဲ့ shake လုပ်လိုက်ပါဒါပြီးတော့လို့ရှိရင်တော့ကျွန်တော်တို့ stretching လုပ်ရအောင် okay shoulder to the side and move now the call out last one round up lower up lower and lift အဲ့ဒါကျွန်တော်ညာဘက်ကိုလဲပါမယ်ဒူးကောင်းက90 degree အနောက်6တွေဖြောင်းလာပြီမယ်နည်းနည်းလေးကိုထိုင်ထည့်ကြည့်မယ်ခန္ဓာကိုယ်တဲ့တယ်မှာပဲထားပါမယ်ဒီနေရာနဲ့ဒီနေရာမှာဆက်ချင်းလုပ်ပေးနေပါဗျတက်ကိုပုံမှန်ရှိမယ်နော် come on 3 okay sit down up your toe like circle မရဘူးဆိုရင် just step ဒီက stretching လုပ်နေတာဒီနေရာပါ okay up your toe down your body အတက်ကိုပုံမှန်ရှုပေးပါအားတော့ကျွန်တော်တို့ခြေတစ်လုံးနေရာကို stretching လုပ်ပါတယ် goes down ညိုစည်းနဲ့ဒီနေရာပါ okay ရတယ်နော် change the other side အရှိကဒူးကောင်းက90 degree မှာရှိတယ်အနောက်ကချက်ကိုဖြောင်းထားတယ်ဒီမှာဒီဖွင့်ထားမယ်ခန္ဓာကိုယ်တဲ့တယ်မှာနေပြီပါမောနေပြီလားလက်ကိုမှရှူရပါခင်ဗျ and point there we go ရောက်တယ်ဆိုရင်ဗီတာမင်နဲ့နော် up your toe come on လက်ကိုမှရှူမယ် toes down great coming back in the center ချမ်းကိုပူလိုက်မယ်ဒီကောင်းလေးနဲ့ပွေထားမယ် hips up lower up your hips lower down I need 4 more 3 2 နောက်ဆုံးတစ်ခါ and slowly up အဲ့ဆိုရှင်ဒီပူလို့ပြီးသွားပြီ stretching လုပ်ပြီးသွားပြီဆိုတော့ကျွန်တော်ဒီနေ့ cardio interval ready ပြုလို့ထင်ပါတယ်ရေးရတဲ့ပြန်လဲဖြည့်စီမယ်ဒါပြီးတော့လို့ရှင် cardio segment 1စပါမယ်ခင်ဗျအားလုံး ready ဖြစ်ပြီဆိုလို့ရှိရင်ကျွန်တော်ဒီနေ့ cardio interval training ရဲ့ segment 1သွားရအောင် music please ဒီမှာဆိုလို့ရှိရင် exercise တစ်ခုမှာ second 30ကြာမယ်10 second နာမယ် exercise ၄ခုရှိမယ်နှစ်ခါကိုတစ်ကြော့ကြော့မယ် Are you ready? First one high knee Come on
ရဘူးဆိုရင်တွေခြေပြားပေါ်မှာ just up okay စက်ကိုပုံမှန်ရှူပါမယ်ဗျာsecond minute ready 3 2 break နှာခေါင်းလေးရှုသင့်မယ်လက်ဆက်ကနေမထုတ်မယ်နောက်တစ်ခုက slow jog လို့ခေါ်တယ်ဒီချာ control လုပ်တဲ့ jogging မှာ like this okay are you ready 2 and go slow jog လုပ်တဲ့အခါမှာသတိထားမှာကကျွန်တော်ခန္ဓာကိုယ်တင်လိုက်တဲ့အခါမှာ one back ကမှဆယ်ကိုလုံးဝညှစ်ထားပေးပါခန္ဓာကိုယ်ကို control လုပ်ထားရဆိုရင်သူက okay တယ်ဒါမှမဟုတ်လို့ရှိရင်လိုရိုက်နေလို့ရှိရင် nothing okay 10 second ပဲလုပ်ပါတယ်9 8 7 6 5 4 3 2 and break နှာခေါင်းလေးရှုသင့်မယ်လက်ဆက်ကနေမုတ်ထုတ်မယ် high knee ကနောက်တစ်ခါပြန်လာမယ်လာလာ4 3 2 here we go up come on Sam Foster ဒီမဲ့တွေဖွင့်ရမယ်အဖုံးချထားမယ်နှာခေါင်းလေးရှုသင့်မယ်လက်စကနေမထုတ်မယ် come on 5 4 3 2 break နောက်တစ်ခါ slow jog ဒါလို့တဲ့ခါမှာဒီနေရာရဲ့ညှိထားပေးပါခန္ဓာကိုယ်နဲ့အောက်ပိုင်းလာမယ်ဒါပေမဲ့ကြောကောမဖုံးနေဘူး okay up up watch me ဒီလိုဤကိုမနေဘူးရင်ဘတ်ကိုဖွင့်လာတယ် control အပေါ်ရောက်သွားတဲ့အခါမှာခန္ဓာကိုယ်ထူလောင်ရှိတဲ့ကြွက်သားတွေကိုညှိရပါတယ် okay လူအောင်မြောက်လိုက်တဲ့ခါတိုင်းမှာအသက်ကိုအခုလောက်မထုတ်မယ်4 3 2 break အသက်ကိုရှူရမယ်နောက်တစ်ခုက knee to elbow လို့ခေါ်ပါတယ် just up okay it's like this okay ရတယ်ဆိုရင်ကျွန်တော်တို့လိုက်လို့ရပါပြီ second လုံးတယ်ပဲကြာမယ် come on Sam do this one ဒီချာမှာကကျွန်တော်ဒူးကောင်းကဒီထီအောင်တက်ပေးပါကျွန်တော်စက်ကိုပေးသွားတဲ့ခါမှာ one back ကမှဆယ်ကိုညှစ်လိုက်ပါလေ့ကျင့်ခန်းတစ်ခုလည်းနဲ့မဆယ်ဒီနေရာပါထပ်ကြည့်တယ် okay ဒါဆိုရင်ဘာဖြစ်မလဲဘာမှမဖြစ် try nicely 3 2 break အသက်ကိုပုံမှန်ရှူပါမယ်နောက်တစ်ခုတော့ high smell လို့ခေါ်ပါတယ်ဒါကတော့ဘေးဘက်ကိုသွားတာပါဒီနေရာကိုတချမ်းညစ်ထားမယ် are you ready watch me go ဒီလိုမဟုတ်ဘူးနော် you gotta move ခန္ဓာကိုယ်ကျွန်တော်ဘေးကိုသွားတယ်လို့လေစင်ပြေလားစင်ပြေဆိုရင်ပြေတယ်လို့မငဲ့ပေးပါလားတကယ်မှရှူပါမယ် you got 10 9 8 7 6 5 4 3 2ဒါဆိုရင် knee to elbow နောက်တစ်ခေါက်ပြန်လာမယ်အသက်ကိုပုံမှန်ရှူနေပါနှာခေါင်းနဲ့ရှူသွဲမယ်တစ်ချက်ကနေ okay right come on ready go တော်ဒီနေ့လူကောင်းမြောက်ပြီး run ရဲ့လေးမျိုးသတိပြပါရနော်ဒီချလုံးမယ်တစ်ခုစီတိုင်းကသူ့ရဲ့ muscle ထိတဲ့နေရာလည်းမတူဘူးလုပ်တဲ့ position လည်းမတူဘူး muscle ညှိရတဲ့နေရာလည်း okay 9 8 7 6 5 4 3 2 break နောက်ဆုံးတစ်ခုပဲကျန်တော့တယ်ဒါပြီးတော့ water break ပြင်မယ်ဒါတော့ high smell လို့ခေါ်တယ်ခန္ဓာကိုယ်ကိုဘယ်ဘက်နဲ့ညာဘက်ကိုဂိမ်းမယ် are you ready you ready there go အသက်ကိုပုံမှန်ရှူပါမယ်ဗျာ come on ဘယ်လိုလဲကြိုက်လာဒီ step come on 9 8
7 6 5 4 3 2 that's it ဒါတော့ကျွန်တော်တို့ segment 1မှာရေးသစ်ဖြည့်ထားမယ် commercial break ပြီးတော့လို့ရှိရင်ပုံစံနဲ့လေးဖြတ်ပြောင်းမယ် cardio interval လာပါမယ်ဗျ don't go anywhereရော့ Riot တောက်လိုက် ကျွန်တော်တို့ငယ်တော့ကြိုက်ခဲ့တဲ့ Riot ပဲ ချွေးထွက်များခြင်းကြောင့်ရင်းနှီးသက်သာဆုံးရှုံးမှုများကိုပြန်လည်ဖြည့်တင်းပေးဖို့အကောင်းဆုံး Riot MTV ရုပ်သံလိုင်းတိုင်းထုတ်လင်းပြသနေတဲ့ Stay on Fitness Challenge Season 2ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာဆိုလို့ရှိရင်เนาะကျွန်တော်ရဲ့ Cardio Interval Day 7ပဲဖြစ်ပါတယ်ဗျအဲဆိုရင်ကျွန်တော်ပထမတစ်ပိုင်းပြီးသွားပြီဆိုတော့ Cardio 2မှာဘယ်လို exercise ပါမလဲအားလုံးတူတူလဲအောင်เนาะ Interval ဆိုတဲ့အတိုင်းပဲ exercise တစ်ခုစီအားဆိုလို့ရှိရင်နည်းနည်းလေးနေမယ်နောက်တစ်ခုကနည်းနည်းလေးပုံမြန်မယ်နောက်တစ်ခုကနည်းနည်းလေးနေမယ် Okay အဲဆိုရင်ကျွန်တော် music လေးပေးပါခင်ဗျာပထမ1က slow jab လို့ခေါ်ပါတယ် down back down ဒါကတော့ slow motion မှာမရဘူးဆိုရင် bend bend okay ဒါဆိုရင် okay မလားမခုန်ချင်ရင်ဒီလိုလုပ်လို့ရတယ်ရတယ်ဆိုရင်တော့ try this ဒီချာမှာကဒီကောင်ကဘယ်ကိုမကြော်တော့ဘူးသိနေပြီနော်ကျွန်တော်မပြောတော့5 4 3 2 break နောက်တစ်ခုတော့ front jab ဆိုခေါ်ပါတယ်နည်းနည်းခုကိုရှက်ထားမယ်လက်ကိုပေါ်တင်သွားတဲ့အခါမှာအဖုံးနဲ့မကြော်သေးပါနဲ့ခုနအတိုင်းပဲ jumping jab ပုံစံမျိုးပါဗျ let's go ဒီခေါင်းနည်းနည်းလေးမြန်လာတယ် interval ဆိုတဲ့ဘောတရားကကိုယ့်ရဲ့နှလုံးခုန်လုံးကိုကျွန်တော်တင်လိုက်တယ်နည်းနည်းလေးပြန်ချတယ်နည်းနည်းလေးပြန်တင်တယ်ပြန်ချတယ်ဒီလိုလုပ်ချင်ကအစီကိုလောင်ကျွမ်းတဲ့နှုံက15ရာခိုင်နှုန်းနဲ့တိုင်လို့ဒီပိုးပြီးများတယ် okay မရဘူးဆိုရင် bend အောက်ကိုနည်းနည်းလေးပို့ထိုင်မယ် okay လို့ဆိုဘာမှမထီဘူးနော်ရတယ်ဆိုရင် jump 2 break ဒါဆိုရင်ခုနနှစ်ခုပဲပြန်လုပ်မယ် slow jack front jab are you ready 4 3လက်ကိုပုံမှန်ရှူရပါမယ် let's go down အောက်ကိုဆင်းသွားတဲ့အခါမှာဒီကောင်ကရောက်ကိုမကြော်သားသေးဘူးအဲ့ဒါကျွန်းသွားရလို့ခေါ်တယ်အနောက်ကိုထားတာပါခဏကိုတဲ့ထားမယ်ခေါင်းမကုန်းနေနဲ့ okay စက်ကိုပုံမှန်ရှူရမယ်ဗျ5 4 3 2 break ဒါဆိုရင်နောက်တစ်ခေါက်က front jab လက်ကိုမြောက်လိုက်တဲ့ခါတိုင်းမှာအကုန်းကိုမကြော်သေးနဲ့သေချာ control လုပ်ထားမယ် are you ready 2 let's go ဒါဆိုရင်မဟုတ်ဘူးဟိုဇူးမအမိုက်သေချာလုပ်မယ်နော် just up straight အပေါ်ရောက်တဲ့ခါတိုင်းမှာတက်ကိုမဟုတ်ထုံမယ်အခုနှလုံးခုန်လုံးကိုကျွန်တော်ပေါ်တင်ပေးနေတာပြီးရင်နည်းနည်းလေးပြန်ဆွဲချမယ်2 break အဲ့ဆိုရင်နောက်တစ်ခု ace lunge လို့ခေါ်ပါတယ် watch I'm gonna turn to the side the other side okay မရဘူးဆိုရင် bend bend okay go လူကိုဘေးကိုလဲလိုက်မယ် lunge ပုံစံနေပါမယ် okay လားမရဘူးဆိုရင် slow side to side အားလုံးကအဆင်ပြေပါတယ်ဟုတ်တယ်မလား come on 5 4 3 2 break ရတယ်ဆိုရင်ကျွန်တော်နည်းနည်းလေးနဲ့ခုနပုံစံရမလားဒီလိုလေးနေပြီးတော့ကြောက်တော့ပါနဲ့ watch this one is faster ခုနကနေတယ် let's go မရဘူးဆိုရင်ခုနသွားတဲ့ပုံစံတိုင်းပဲဒါပေမဲ့နည်းနည်းလေးမြန်လေးသွားကြည့်အောင်မခုန်ရတဲ့လူတွေအတွက်လည်း okay တယ်ခုန်နေဆိုရင်လည်းနည်းနည်းလေး speed ကိုတင်ပါ okay come on 5 4 3 2 break ဒါဆိုရင်ခုနတိုင်းပဲ X lunge slow တစ်ခေါက်လာမယ်နည်းနည်းမြန်
Nene nyane so yin long kono nga bo jet twa bi pi to ne le pian swai cha me ya di lo le phit ni yin si to law come on slow come on attack ko ma shu ba di ta ma ka du ka nga pe ngo jo twa bu leကျွန်တော်ခဏခဏပြောလို့အရင်မမိနေတယ်လူကောင်ကသူပြတွေကိုကြောက်သွားနေကြ5 4 3 2 3နှာခေါင်းလေးရှုသွင်းမယ်ရတယ်နော်နောက်တစ်ခေါက် first one ထောက်ကြနေတယ်4 3 and 2 let's hit it Come on. Now show that. Be you do it. You say come and check out. Can I go down link like that? You know. Can't you about how we see it? When I go to the shut up, can I go there? Body power got hung on you. So in will be essential. Okay. 4, 3, 2, and break time. That's solution. Second one we do. We get it and let people come here. John Litching and Lotte Kama. Papille, Twin Tread. Treated as Sura, John Kanagorega, Yedani, Electoral Function. Your Pipi solution, John Lotte, Mula Ramu, Little Lotte Kama, Quam Shiapi, Rajamo, Tutor Miani solution, Tutor Mialo Yedaso, Radiga, account of Mabeda, as we know the need, commonly to go for Bame. To be a Taraga. Season 1 no they machi like me load. Season 2 teacher like as anybody. Okay, Jesu Demarcamia. General System Arotica, Kulumu, Postcobe Calamuma, Goya Gemma ye, to be no Kanako, Seco Gemma ye to Chinaro, a 2 Gusai Pioma, Johnny to do MNTV, SHFT production team and Emergency in the Pipai. I don't want General System, oh, like Bagazine and Izin Wama, Goya Gemma ye, ne, Jankamu, Pinesayam, Rutamu, Yai Shila Meso, and General to Yanni Jesu Demare, Yana Wandami Baba, the Jamo John Season, issue needed to delay, go at the make sure they go with me people down so Gemma, General Season, let's sell up a look, chop a Gemma. That's all in General cardio segment. Not around all right, no? Okay, so team member are ready people to manage. Did my male exercise Lego Shivame, Nakuga, the Jolome, Nakalo with the legend of Kujam, the second over Jame, the legend, the second, and Ayabame, the God of the Babe, Nenely, Tempo Navy, and then Sinera Bame, and then Sinera Bame. Ready? First one is go Shoponi. Ready? Watch. This is first one. Now Shoponi look, right? Yellow deck, can I go up one by the Chanya like that? This is one I look really so you know. Dadiga, I look to be the man. 7, 6, 5, 4, 3, 2, 3. Now to go a shuffle touch of body. Jokonal in your build on me, I may go like a you go check it. Yeah, I know. Watch it, shuffle, touch it, touch. The couch of Kanakonelli go not eh? I'll be met one by go to Chanya. Come on. Tepe. Tepe de Kama, Kanakonelli, I will take Tabiba. Rita Maga, Dugama, Palmajola. Did you know? Come on. Still. Yeah, Ninelli look on a poem. 2, 1, 3. At that point, Shubame, the count is Shubame. Now the car, shuffle, knee. No, then bomb it down. 3, 2, let's go. Now, John Ninelli, the local no Alma. How about it? Now the 2 hours on the local nearly 10 people. Come on. Second melody. Maya like 9, 8, 7, 6, 5, 4, 3,
2 ဒါဆိုနောက်တစ်ခုက short attachment နှာခေါင်းလေးရှူတင်ထားမယ်အသက်ကိုခဏလေးမောပြင်မယ် Are you ready Come on 3 Look up Go Tap it Tap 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 ကျော်လက်တွေကိုတွေ့လား I don't fly Hands straight okay Come on, take up my shoe, I'm in there. 5, 4, 3, 2, break. Take up my shoe, I'm in. The count is to do me. The guy named Motomi. Now to go a squat wall of Hawaii. I go time me on my show, baby, go in the land, maybe up piano. Get ready? 3, 2, here we go. Down, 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 down. Down, down. You go on. You're on, finish. Come on. Come on, not just happy, but. Okay, at that point, you go 5, 4, 3, 2. Break. The count is to me. Let's take an emotion. Now go, let's jump. Look, how are you? Don't be back home, eh? May I also look at me, no? Ready? Watch. You're gonna bend. I'll go send all the car, ma. You go, ma. Yes. They all know. Come aside. Stay out, I'll go tight up, may I also do it? No, for now, look at the way. You just bend side to side. Don't worry. I'm going to say them about one. Look at that. No? 3, 2, break. Now not for Jenny. Because you see, water break. 4, 3, 2, let's go. Down. Smile. Yes. I'm smiling. I take a moment to be back here. Second melody. I'll count it for you. 9, 8, 7, 6. I hold you out, melody now. 5, 4, 3, 2. Now so do it, Jenny. Let's put them up. Macona and Musso in. You know, look at it now. I know you know. Get down there, position in 3, 2, go. Take up my shoe, make me. But that you pay time at it, pay time a lot. You know me, and I can't shoot me. Okay? And 15 seconds left. I take up my shoe, I need 10, 9, 8, 7, 6, 5, 4, 3, 2. Break time. That's why you got your segment. Love you, 3 down. You ready to be by me? Come on, share with all the same. Now, so don't go anywhere. Yo, Raya di tawa. Don't get a jacket variety there. ချွေးထွက်များခြင်းကြောင့်ရင်းနှီးသက်စာဆုံးရှုံးမှုများကိုပြန်လည်ဖြည့်တင်းပေးဖို့အကောင်းဆုံး variety MTV တန်လန်တိုင်းထုတ်လင်းပြသနေတဲ့ Stay on Fitness Challenge Season 2ကနေပြန်လည်ဆိုလိုက်ပါတယ်ကျွန်တော်အန်ဒီပါကျွန်တော်ဒီနေ့မှာဆိုလို့ရှိရင်တော့ Day 7မှာ Cardio Interval Training ကိုကျွန်တော် train ပေးနေတာဖြစ်ပါတယ်သူပြအစုံနဲ့လုံးရဲ့ခန္ဓာကိုယ်ပိုပြီးတိုးတက်လာစေဖို့အတွက်ကျွန်တော် intensity နည်းနည်းနဲ့မြန်မြန်ကိုပေါင်းစပ်ပြီး train ထား training တစ်ခုပါဒါဆိုရင်တော့နောက်ဆုံးတစ်ပိုင်းမှာကျွန်တော်တို့ Cardio exercise ခုလာပါမယ်ပြီးတော့လို့ရှိရင်ကျွန်တော် floor ပေါ်မှာနည်းနည်းလေးပိုပြီးအားထည့်ရတဲ့ exercise လေးတစ်ခုထည့်ထားပေးပါတယ် exercise လေးခုရှိပါမယ်ဗျနှစ်ခုကိုတစ်ခုကို second 30ကြာပါမယ်10 second နားပေးပါမယ်နှစ်ကြောပြီးတော့လို့ရှိရင်နောက်တစ်ခုပါဒါပြီးတော့လို့ရှိရင်တော့ဒီနေ့အတွက် cardio interval training ပြီးပါပြီအားလုံး ready နော် zoom on ညီကောင်မောင်တို့အားလုံးလည်း ready ဖြစ်ပြီလို့ထင်ပါတယ်အမလေးထောင်းပြပေးပါလား very good okay ဒါဆိုကျွန်တော်စလိုက်ရအောင် music please ပထမတစ်ခုက high knee run လို့ခေါ်ပါတယ် run come on မေးတော့အသက်ကိုပုံမှန်ရှုပါမယ်ဗျာတွေ့တယ်မလားဟုတ်တယ်တွေ့တယ် come on
5 4 3 2 ဒါဆိုရင်ကျွန်တော်ခဏနာမယ်အောက်မှာကျွန်တော် cross spin ဆိုလုပ်ပါမယ် watch me okay up your knee and bend မရဘူးဆိုရင် just step okay watch come on ဒူးကောင်းတွေကိုရှေ့ဘက်ကိုလာမယ်ခြေထောက်ကိုအဲ့လိုမရက်နေနဲ့ okay just up one leg ကမှဆက်တော့ပြီးမယ်ဒူးကောင်းတွေကိုမိုက်ရင်ဘက်စီကိုဆွဲတွက်မယ်အနောက်ကိုရက်နေဆိုရင်ဘာမှမဖြစ်ဘူးအရှိကိုတိုးတက်လာတဲ့ခါတိုင်းမှာဇက်က bottom 10 9 8 7 6 okay no 4 3 2 break time နှာခေါင်းလေးရှူပါမယ်ရှူသွင်းမယ် very good မဟုတ်တော့မယ်ဒါပြီးရင် high knee run ready let's go စင်ပြေလာဗျတက်ကိုမရှူပါမယ်ဗျ yes very good now I need 10 9 8 7 6 5 4 3 2ဒါပြီးတော့ချက်မြင့်ပေါ်သွားပါမယ်အသက်ကိုရှူတတ်ပါ inhale exhale and get ready low spin ready go ဒူးကောင်းတွေကရင်ဘက်စီကိုလာမယ်ကျွန်တော်ခုနပြောလို့ချက်ကိုအနောက်ကိုမရက်နဲ့အရှိကိုတက်လာတဲ့ခါနဲ့မှတက်ကိုမဟုတ်မယ်သတိထားမှာကခေါင်းကိုအောက်ဆိုင်မချတာနဲ့ကျွန်တော်လက်အရှိကနှစ်ပေကွာလောက်ကိုကြည့်ထားရဆိုလို့ရှိရင်ပိုပြီးဆင်ပြေတချို့အပေါ်တက်အောက်ဆင်းမှာမူးတက်တယ်ဆိုရင်ဖြည်းဖြည်းချင်းထိုင်မယ်ဖြည်းဖြည်းချင်းပြန်ထားမယ်စက္ကန့်ထဲလိုက်လို့ရှိရင်ကျွန်တော်ရုပ်ပြည့်မိုက်ထားတယ်ဒီက5 4 3 2 time's up နောက်တစ်ခုကတော့ jumping jack အားလုံးလည်းသိပြီးတယ်ကျွန်တော်တို့ cardio exercise မှာ very very basic ပါ watch it ဒူးကောင်းတွေကိုထားမယ်လက်တွေကိုကျွန်တော်တို့နည်းနည်းလေးပုံတန်းထုတ်မယ်ဒီတိုင်းဆိုရင်အားမပါဘူးအပေါင်းလုပ်ပါမယ်အသက်ကိုပုံမှန်ရှူမယ်10 second မယ်လို့ရတယ်နော် okay 9 8 7 6 5 4 3 2တက်ကိုရှူရမယ်နောက်တစ်ခုကအကျန်းမြင့်ပေါ်မှာ blind jet ဆိုလုပ်ပါမယ် watch me you get down this is level 1 this is level 2 okay got it no ကျွန်တော်ဒီထားမှာကလေပင်ရဲ့ကြောရဲ့တင်ပါရဲ့၆ပြတစ်ဖြောင်းနဲ့ရှင်းရမယ်တင်ပါအောင်မထောင်လို့ဒီပါနဲ့ okay are you ready အသက်ကိုပုံမှန်ရှူပါမယ်ဗျာ I need 10 9 8 7 6 5 4 3 2 time's up ဒါဆိုရင် jump jet တစ်ခေါက်လာမယ် lunge jet နောက်တစ်ခေါက်လာပြီးဒီနေ့ခါပြီးဒီပါပဲအသက်ကိုပုံမှန်ရှူတော့မယ် breathe in out let's go ကြောင်းလို့နေမယ်နော်ဟောYes, I love it. Come on. 9, 8, 7, 6, 5, 4, 3. Now some cover generally. I will go down on the floor. Are you ready? 5, 4, 3, 2. Let's go. တင်ပါကိုအလိုကြီးခါမနေနဲ့အလိုကြီးလည်းအောက်မချတာနဲ့ခါနာမယ် one leg ကမဆိုချင်တယ် come on အသက်ကိုပုံမှန်ရှုပေးပါ you got it 7 6 5 4 3 2အရန်တော်ပါတယ်ဒါဆိုရင်ကျွန်တော်ဒီနေ့ cardio interval training ကဒီလောက်ပါပဲကျွန်တော်တို့
ရေးတဲ့ဖြစ်စီမယ်ရေးတဲ့ဖြစ်စီရင်လည်းကျွန်တော်မေးထားတဲ့ comment လေးတစ်ခုပြန်ဖြည့်ပြမယ်ဗျโอเคဒီနေ့ကျွန်တော်ကိုမေးထားတဲ့မေးခွန်းလေးကဆရာနဲ့လက်မစားခင်မှာတဲ့အစားကိုဘယ်လိုမျိုးစားထားတင်တယ်လဲတဲ့ဒါတော်တော်များကျွန်တော်မေးလေးရှိတယ်လို့မျိုးကျွန်တော်လည်းအများကြီးဖြစ်ပြောပြလေးရှိပါတယ်ထူးထူးတော့ကျွန်တော်လေ့ကျင့်ခန်းမလုပ်ခင်နှစ်နိုင်အလိုမှာအစားကြီး big meal ကိုမစားသင့်ပါဘူးကျွန်တော်ဥပမာနေ့လည်စာအရင်ဘိုက်ပြင်းနေအောင်စားပြီးတော့မှချက်ချင်းလေ့ကျင့်ခန်းလုပ်မယ်ဆိုရင်ကိုယ့်အတွက်အဆင်မပြေနိုင်ပါဘူးနောက်တစ်ခုကအစားလုံးဝမရှိဘဲနဲ့လေ့ကျင့်ခန်းကိုမလုပ်သင့်ပါဘူးဗျအစားလုံးဝမရှိလို့ရှိရင်တော့ခန္ဓာကိုယ်ထဲမှာရှိတဲ့တွေးသွင်းကျွန်တော်အချို့တက်ကယွန်းနေနေလို့ကြောင့်လေ့ကျင့်ခန်းလုပ်တဲ့ခါမှာမူလာရမျိုးဖြစ်တတ်ပါတယ်အဲဒါကြောင့်မို့အစား big meal တစ်ခုကိုစားပြီးနှစ်နိုင်ခွာမှာကျွန်တော်လေ့ကျင့်ခန်းလုပ်လို့ရပါတယ်ဗျလေ့ကျင့်ခန်းမလုပ်ခင်မှာဘယ်လိုမျိုးဟာတွေစားတင်တယ်လဲဆိုလို့ရှိရင်တော့သူပြင်းတော့ကျွန်တော်တို့ကိုယ့်ရဲ့လေ့ကျင့်ခန်းလုပ်တဲ့ခါမှာ energy ကို booster ဖြစ်တဲ့စေဟာမျိုးစားတင်တယ်ကျွန်တော်ဥပမာအရင်စားချစ်ဖြစ်ရလွယ်ကူတဲ့ carbohydrate ဓာတ်မျိုးစားတယ်ဆိုလို့ရှိရင်ပိုကောင်းတယ်ဥပမာကျွန်တော်တို့ပေါင်မုံချမ်းတစ်ချက်ဒါမှမဟုတ်လို့ရှိရင်ငါပြောပြီးတစ်လုံးစားရတယ်ဆိုလို့ရှိရင်လေ့ကျင့်ခန်းလုပ်တဲ့ခါမှာပိုပြီးကောင်းတယ်နောက်တစ်ခုကလေ့ကျင့်ခန်းမလုပ်ခင်မှာကျွန်တော် energy ကိုပိုပြီး boost ဖြစ်စေတာ caffeine ဓာတ်ပါ caffeine ဓာတ်ကများသောအားဖြင့် coffee ရရတယ်ပြီးတော့မှရင်းနှီးချမ်းလိုမျိုး green tea ရပါတယ်ဗျလေ့ကျင့်ခန်းမလုပ်ခင်မှာအဲ့လိုမျိုးရင်းနှီးချမ်းတောက်ထားတယ်ဒါမှမဟုတ်လို့ရှိရင် coffee တောက်ထားတယ်ဆိုလို့ရှိရင်လေ့ကျင့်ခန်းလုပ်တဲ့ခါမှာကိုယ့်ရဲ့နှလုံးခုန်လုံးကပိုပြီးမြန်တယ်ပြီးတော့မှ energy ကိုပိုပြီး boost ဖြစ်စေဒါပေမဲ့ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ caffeine tolerance ပေါ့ချို့ကကြတော့နည်းနည်းတောက်လို့ရှိရင်ရင်းနေတုံလာမျိုးဖြစ်တဲ့လူမျိုးတွေကြအဆင်မပြေဘူးဒါပေမဲ့ coffee ကိုကြိုက်တဲ့လူမျိုးဆိုလို့ရှိရင်လေ့ကျင့်ခန်းမလုပ်ခင်မှာ coffee တောက်ထားတယ်ဆိုလို့ရှိရင်လေ့ကျင့်ခန်းလုပ်တဲ့ခါမှာပိုပြီးအားရှိပါတယ်ဗျဒါဆိုလို့ရှိရင်လေ့ကျင့်ခန်းမလုပ်ခင်မှာဘယ်လိုအစားအစာမျိုးတွေစားတင်လဲဆိုတာသိသွားပြီလို့ထင်ပါတယ်ဗျာဒါဆိုလို့ရှိရင်အားလုံးပဲဒီနေ့အားလုံးတွေ့ပြီလေ့ကျင့်ခန်းလည်းပြီးသွားပြီလေ့ကျင့်ခန်းအကုန်ပြီးသွားပြီဆိုတော့ cool down နဲ့ stretching ကိုကျွန်တော်နောက်ဆုံးပိုင်းနေလို့ရအောင်โอเคပါဒါဆိုလို့ရှိရင်တော့ကျွန်တော်အားလုံးပဲcool down နဲ့ stretching ကိုလုပ်ချင်ပါတယ်ဗျ music please ဒီကောင်လေးနဲ့ကြွေထားပါမယ်တက်ကိုရှူသွင်းပါမယ်မုတ်ထုတ်ပါမယ်ခင်ဗျာရှူသွင်းပါမယ်မုတ်ထုတ်မယ်နောက်ဆုံးတစ်ခေါက်ပါမုတ်ထုတ်ပါမယ် chocolate နည်းနည်းလေးစုလိုက်ပါဒီကောင်လေးလေးထဲမှာမြောက်လိုက်ဗျ just hold it ညာဘက်ပြီးရင်ဘက်ဘက်သွားပါမယ်တက်ကိုပုံမှန်ရှူပါမယ် exhaleဒီနေ့ဘယ်လိုလဲဗျကျွန်တော်ရဲ့ cardio interval training ကအဆင်ပြေလား comment လေးမှတ်လို့ရပါတယ် okay နောက်ဆုံးတစ်ခေါက်ပါညာဘက်ကဒူကောင်လေးထဲမှာမြောက်ထားပါမယ်အရှိတဲ့ကိုကြည့်ထားပေးပါခင်ဗျ and circle it nicely and change okay ရတယ်ဆိုရင်နောက်တစ်ဖက်သွားရအောင် just up circle အရှိက point တစ်ခုတည်းကိုကြည့်ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့ balance ကိုရပါတယ် and get down ညာဘက်ကချက်ကိုလေးထဲမှာမြောက်လိုက်ပါမယ်ဘယ်ဘက်ကိုမြောက်ပါမယ်ဒါကတော့ကျွန်တော်ပေါင်ရှေ့ဘက်က stretching ပါခင်ဗျာတက်ကိုပုံမှန်ရှူပါမယ် up up နောက်ဆုံးတစ်ခေါက်ပါနောက်ဆုံးတစ်ခေါက်ပါခင်ဗျာ okay ရတယ်ဆိုလို့ရှိရင်နောက်မှထားရမယ်ဒီဒူးကောင်းတစ်ခုကမြင့်ပြောင်းနေမှရှူနေရပါမယ်ဗျာခန္ဓာကိုယ်ကိုရင်ဘတ်ကိုဖွင့်ထားမယ်တကယ်လို့အဆင်ပြေရဆိုရင်လက်တစ်ဖက်နဲ့နောက်က shot တစ်ခုကန်လိုက်ပါတင်မောင်းကိုအရှိဘက်ကိုပို့လိုက်ပါဗျာဒါဆိုလို့ရှိရင်ကျွန်တော်ဒီပေါင်အရှိဘက်ကနေအောင်ပို့ပြီးချပါတယ်မရဘူးဆိုရင်လက်ကိုအရှိကိုထောက်ထားလိုက်ရပါတယ် 3 2 and shake it out okay ဒါဆိုနောက်တစ်ဖက်တော့ပါမယ် up ဒါက level 1မှာရသေးတယ်ဆိုရင် level 2ပါခင်ဗျရင်ဘတ်ကိုဖွင့်ထားမယ်တင်ပါးကိုအရှိကိုပို့တာပါမယ် 5 4 3 2 shake it away ချက်ကိုနည်းနည်းလေးခွာလိုက်ပါညာဘက်ကိုသွားပါမယ်ဒါကတော့ကျွန်တော်တို့ adductor လို့ခေါ်တဲ့ပေါင်တွင်းဘက်က muscle ကို stretch လုပ်တာပါ5 4 3 2နောက်ဆုံးတစ်ခေါက်အဲဆိုကျွန်တော်ညာဘက်ကိုသွားပါမယ်လက်လေးတွေအောက်ကိုချထားကြအောင်5 4 3နောက်တစ်ဖက်ပြ5 4 3 2ဖလဲကိုပြန်လာပါမယ်ရှောင်းတစ်ဖက်ကိုကျွန်တော်ပကုံးချက်မှရပေးပါ inhale exhale breathe in အရှိတဲ့ကိုကျွန်တော်တို့ခဏကိုဘန်းလုံးလိုက်ပါကြောကုန်းကတစ်ဖြောင်းနဲ့ဖြစ်နေရပါမယ်ဗျာ4ဒူးကောင်းနဲ့ကြွေထားမယ် and get down slowly to the floor အောက်ကိုမထိနိုင်ဘူးဆိုလို့ရှိရင်ကျွန်တော်ခြေတစ်လုံးကင်ထားလို့ရပါတယ်အောက်ကိုထိနိုင်နေဆိုရင်ထိပေးပါ
very good ကျွန်တော်တင်ပေါက်အောက်ကိုထိုင်ချလိုက်မယ်လက်ကိုဒူးကောင်းပေါ်တင်ပေးပါ and shoulder side to side ဒါတော့ hips open လို့ခေါ်ပါတယ်တက်ကိုပေါ်မှာရှုပါမယ်ဗျာ 4 3 2 and round up flat down ကြောကုန်းကိုခုံလိုက်မယ်တစ်ဖြောင်းနဲ့ပြန်နေပါမယ် round flat slowly ဖြည်းဖြည်းချင်းပြန်တက်ပါမယ်ဗျာချောင်းတစ်ခုကိုဆူလိုက်ပါတက်ရှုသွင်းမယ်မုတ်ထုတ်ပါမယ်ရှုသွင်းမယ် swan dive slowly all the way to the floor okay ကျွန်တော်ချင်းမျက်စိကိုကင်ထားမယ်ဒူးကောင်းလေးနဲ့ကွေးလိုက်ပါ and up ဒူးကောင်းကွေးလိုက်မယ် up နောက်ဆုံးတစ်ခေါက် up slowly up ချောက်ကိုပြန်ခွဲလိုက်ပါအားလုံးပဲ inhale exhale breathe in exhale နောက်ဆုံးတစ်ခေါက် and exhale everything out အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာโอเคပါဒါဆိုလို့ရှိရင်เนาะကျွန်တော်ဒီနေ့ cardio interval training ဒီမှာပြီးဆုံးပါပြီဗျ။အဲကျွန်တော်တို့အစီအစဉ်ကိုလိုက်ပါပြီးကစားနေကြတဲ့ Zoom မော်ညီကောင်မောင်တို့လည်းကျေးဇူးများတင်ပါတယ်။ဒီနေ့ခန်းစားချက်လေးပြလဲဆိုတော့ comment လေးရေးခဲ့ပြလဲရပါတယ်။ကျွန်တော်တို့အစီအစဉ်ကတော့ MNTV ကနေပြမညနေ6နာရီထုတ်လွှင့်ပြသနေဖြစ်ပါတယ်ဗျ။လက်ပြန်ဆိုလို့ရှိရင်เนาะ trainer တို့ရဲ့ပြောစရာအရန်ကောင်းတဲ့ Zoom အစီအစဉ်ပြီးတော့မှနောက်ရက်ကျွန်တော်ဗုဒ္ဓနေ့ကြာလို့ရှိရင်เนาะကျွန်တော်ရဲ့ functional strength training နောက်တစ်ခုလာပါလိမ့်မယ်ဗျ။ဒါဆိုလို့ရှိရင်အားလုံးပဲကင်မရာရှင်းအောင်ကတ်ရအောင်။ Are you ready? Let's go. 1 2 3 Stay fitness challenge အားလုံးကိုကျေးဇူးများတင်ပါတယ်။ဆက်ကြပါအားလုံးပဲဗုဒ္ဓနေ့ကျရင်ပြန်တွေ့ပါမယ်ဗျ။ See you ပါခင်ဗျ။ season ကို royalty တီးဆောင်တန်းစားအားဖြည့်ဖြော်ရည်မှ main sponsor အဖြစ်ကိုညီပံ့ပိုးပေးထားပါတယ်